မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမအဆုံးဖျားသခင်ရဲ့ကြည်ကလေးကိုချီးမွမ်းပါတယ်ဖျားသခင်နှင့်ဆိုင်သည့်ရရောစွာပြည့်လူခြင်းဆိုတဲ့ကောင်းခြင်းနဲ့တုတ်တန်အခန်းကြီး17အငယ်24ကနေ25ကိုဆင်ခြင်သွားခြင်းပါတယ်စွန့်ကြဲတော်လဲဥစ္စာတိုးပွားတတ်တော်သူရှိ၏အထောက်မတန်စုသိမ့်၍ဆင်းရဲခြင်းသို့ရောက်တော်သူလည်းရှိ၏စွန့်ကြဲတတ်တော်သူသည်ကြွယ်ဝလိမ့်မည်သူတစ်ပါးကိုရေလောင်းတော်သူသည်ကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံရလိမ့်မည်ရရောစွာပေးလူခြင်းဆိုတာကကျွန်တော်တို့ကြွယ်ဝမှုအပေါ်ကနေအခြေမခံမနဲ့စိတ်လုံးတဲကမေတ္တာစေနာအပြည့်နဲ့စိတ်ဆန္ဒအပြည့်ရှိစွာဝမ်းမြောက်စွာနဲ့မျှဝေခြင်းရဲ့သဘောထားတစ်ခုပဲဖြစ်ပါလေ။ကျွန်တော်တို့တရားဝါယချံအခန်းကြီး28အငယ်17ကိုကြည့်မယ်ဆိုရင်ထာဝရဘုရားသည်အချိန်တန်မှသင်ဤပြည်၌မိုးရွာစေခြင်းက၎င်းသင်ပြုလီယာယာ၌ကောင်းကြီးပေးခြင်းက၎င်းဗန္နာတော်တိုက်တီးဟုသောမိုးကောင်းကင်ကိုဖွင့်တော်မူမည်သင်သည်လူမျိုးများတို့အားချီးငားရသောအခွင့်ရှိလိမ့်မည်။သူတို့သည်သင်တို့အားချီးငားရသောအခွင့်မရှိရလို့ဆိုထားပါတယ်။ဒါကကြွယ်ဝစွာကောင်းကြီးပေးတတ်ခြင်းဆိုတာဘုရားသခင်ရဲ့ဂုဏ်အင်္ဂါလက္ခဏာတစ်ခုဖြစ်တဲ့အကြောင်းကျွန်တော်တို့သိနာလည်ရပါတယ်။ကျွန်တော်တို့ယုံကြည်သူတွေအသက်တာပြောင်းလဲခြင်းအစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ကျွန်တော်တို့ယုံကြည်သူတွေရရောတဲ့စိတ်ကိုမွေးမြူဖို့ဘုရားသခင်ကအလိုတော်ရှိပါတယ်။ပြာဒခင်စီမိမိကိုယ်ကိုအသက်ရှင်တဲ့ရစ်အဖြစ်စက္ကပ်အနှံခြင်းဆိုတာကကျွန်တော်တို့ရဲ့အချိန်ဘဏ္ဍာနဲ့ပစ္စည်းဥစ္စာတွေကိုနှလုံးသားဆန္ဒအပြည့်နဲ့လိုလိုလားလားစတင်ပေးလူခြင်းအဖြစ်ပဲဖြစ်ပါတယ်ပြာဒခင်ကအရာခက်သိန်းကိုပိုင်ဆိုင်နေတဲ့အကြောင်းကိုသူ့ရဲ့သားသမီးဖြစ်တဲ့ကျွန်တော်တို့နားလည်လက်ခံတဲ့အခါမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဥစ္စာဝေမျှခြင်းအမှုကိုပေါ့ပေါ့ပါပါနဲ့လှုပ်ဆောင်နိုင်မှာဖြစ်တယ်ဒါပေမဲ့လည်းရေရောစွာနဲ့ပေးလူတတ်ဖို့ရွေးချယ်မှုကတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအပေါ်မှာအခြေခံပါတယ်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့အလူအတွက်ဖယ်ထားတဲ့ကိန်းဂဏန်းတွေနဲ့တွက်ချက်ပြီးတော့ပေးလူမဲ့အစားယုံကြည်ခြင်းအဖြစ်ပဲပေးလူပူဇော်သင့်ပါတယ်ဟေပြဲအခန်းကြီး73အငယ်16မှာယေရှုပြုခြင်းဥစ္စာဝေမျှခြင်းအမှုတော်ကိုမမေ့မလျော့ချနှင့်ထို့သို့သောရစ်ကိုဘုရားသခင်သည်အာရနှစ်သက်တော်မူ၏လို့ဆိုထားပါတယ်ကျွန်တော်တို့သူတစ်ပါးအပေါ်ကိုပေးလူခြင်းနဲ့ပတ်သက်ပြီးမှဘုရားသခင်ရဲ့တုံ့ပြန်မှုကိုလုကာအခန်းကြီး6အငယ်38မှာဖော်ပြထားပါတယ်။အဲ့ဒီအထက်မှာဘယ်လိုပြောထားသလဲဆိုရင်သူတစ်ပါးအားပေးကြလော။ပေးလျင်သူတစ်ပါးသည်သင်တို့အားပေးကြလိမ့်မည်။အမှန်ချင်းယုံမျှမကတိတ်နဲ့လျက်လှုပ်လျက်ရှံလျက်ရှိခြင်းနဲ့သင်တို့ယင်တွင်၌ပေးကြလိမ့်မည်။အကြောင်းမူကားအချင်းချင်းတင်းပမာဏနဲ့သင်တို့သည်သူတစ်ပါးအားပေး၏။ထူပမာဏအတိုင်းကိုခံရမည်ရရောစွာပြည့်လူခြင်းအပြင်ဘုရားသခင်ရဲ့နောက်တော်ကိုလိုက်ပြီးတော့သူ့ရဲ့စိတ်သဘောတော်နဲ့တလုံးတဝါတည်းရှိနေကြဖို့ပဲဖြစ်ပါတယ်တချို့ယုံကြည်သူတွေကတကူကောင်းဆံမှုနဲ့ဘုရားသခင်အလိုတော်ကိုဆန့်ကျင်ခြင်းဘက်ကိုရွေးချယ်ကြပေမဲ့လည်းငွေကြီးစိတ်ပိုင်းဆိုင်ရာဒါမှမဟုတ်ဝိညာဉ်ရအရာဖြစ်စေဆင်းရဲမှုကိုကြုံရမယ့်အကြောင်းကိုဘုရားသခင်ကနှုတ်ကပတ်တော်မှာအထောက်မတန်စုသိမ့်၍ဆင်းရဲခြင်းသို့ရောက်တော်သူလည်းရှိ၏လို့တွင်တင်ထားခဲ့ခြင်းပဲဖြစ်တယ်။ကျွန်တော်တို့အနေနဲ့အဲ့ဒီလိုဖြစ်မဲ့အစားကျွန်တော်တို့ရဲ့ဘုရားသခင်ကအလုံးစုံကြွယ်ဝချမ်းသာပြီးတော့အရာခက်သိမ့်ကိုပိုင်တဲ့ဘုရားဖြစ်တဲ့အတွက်သူ့ရဲ့သားသမီးပိသားစွာကျွန်တော်တို့အနေနဲ့ပေးလူကြတဲ့အခါမှာရရောတဲ့စိတ်နဲ့ပေးလူတတ်တဲ့စိတ်ကိုမွေးမြူကြဖို့ပဲဖြစ်တယ်။ဆိုတော့ရရောခြင်းဆိုတာဘုရားသခင်ရဲ့ဂုဏ်အင်္ဂါလက္ခဏာတစ်ခုပဲဖြစ်တယ်။ကြာနာဆင်ခြင်ခဲ့တဲ့သူတွေအနေနဲ့လည်းစွန့်ကြဲတက်ခြင်းအားဖြင့်ကြွယ်ဝဖို့သူတစ်ပါးကိုရည်လောင်းခြင်းအားဖြင့်ကိုယ်တိုင်ရည်လောင်းခြင်းအကျိုးကိုခံရဖို့ရရောစွာပေးလူတက်ကြခြင်းအားဖြင့်ဘုရားသခင်နဲ့ပတ်သက်တဲ့ဝမ်းမြောက်ရှင်လန်းမှုနဲ့အံ့ဩဖွယ်ကောင်းခြင်းမင်္ဂလာများတက်ရောက်စေဖို့ကြာနာဆင်ခြင်ခဲ့သူအားလုံးအပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆော့အပ်ပါသည်။